အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့မှာတော့ Advanced Excel Online Class ရဲ့ Module 3စတင်တဲ့နေ့ဖြစ်ပါတယ် Tutorial အပြင်ဆိုရင်တော့ကျွန်တော်တို့11ကိုရောက်ရှိပြီဖြစ်ပါတယ် Tutorial 11ကိုရောက်ရှိပြီဖြစ်ပါတယ်ဒီနေ့မှာဘာအကြောင်းတွေကိုလေ့လာမလဲဆိုတော့ကျွန်တော်တို့ Excel Formula Basic ဆိုတဲ့ခေါင်းစဉ်နဲ့ Excel ရဲ့ Formula အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်အခြေခံ Formula လေးတွေရဲ့အကြောင်းအရာကိုပြောပြသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုဆိုတော့ကျွန်တော်တို့ Excel ကိုသွားလိုက်ရအောင် Excel ကိုရောက်ပါတယ် Excel ကိုရောက်တဲ့အခါမှာဒါက formula တစ်ခုတွက်ချက်တဲ့အခါမှာမဖြစ်မနေပါရမယ်ပေါ့နော်အမြဲတမ်းလိုမကြာခဏပါတတ်တဲ့ဒါအခြေခံ basis formula တွေပဲဖြစ်ပါတယ်နော်ဒီ equal to ဆိုတဲ့ equal to ကတော့ဒါ main constituent ဖြစ်ပါတယ်အဓိကဒါ component ဖြစ်ပါတယ်နော် constituent ဆိုတာကျွန်တော်တို့ဒီခေါ်ဝေါ်အားဖြင့်ဆိုလို့ရှိရင်ပါဝင်သူပေါ့နော်နောက်ကျွန်တော်တို့ science အားဖြင့်ဆိုရင် ingredient လို့သုံးပါတယ်เนาะ programming မှာဆိုရင် element လို့သုံးတာပေါ့ဟုတ်ပါပြီဒါ equal to ဆိုတာဒါမဖြစ်မနေပါရတယ်ကျွန်တော်တို့အကြောင်းလုံးကဥစ္စာတစ်ခုကိုတွက်တယ်ပေါ့ဥပမာအားဖြင့်2ပေါက်ပါရလဲဆိုရင်2 + 2 equal to 4ဆိုပြီးတော့ဒီလိုတွက်တာပေါ့Excel မှာကျတော့အဲ့လိုသွားတက်လို့မရအောင်ကျွန်တော်တို့ကဘယ်လိုတွက်ရလဲဆိုညီများရှင်းကိုအရင်သွားထိုးပေးရတယ်ညီများရှင်း2 + 2ဆိုမှ4ရတယ်2 + 2ဒါကိုတွက်ရှင်တယ်အဲ့လိုဆိုရင်ကျွန်တော်တို့က equal to ဆိုတာကိုအရင်ထိုးပေးရတယ်ပြီးတဲ့အခါမှာကိုလိုရှင်တဲ့ reference ကို mouse လေးနဲ့ထောက်လိုက်ပြီးရင်အပေါင်းဆိုင်ကိုထည့်မယ် keyboard ကနေเนาะပြီးရင်သူ့ကိုရွေးမယ်ပြီးရင် enter ခေါက်လိုက်အဲ့လိုပေါင်းလိုက်မှရ okay ဟုတ်ပါပြီဒါကတော့ဒီမှာဆိုလို့ရှိရင်ဒါ equal to ကအဓိက main constituent ပေါ့အဲ့ဒီမှာအရှိခံဒီ formula တွေထဲမှာဘာတွေပါမလဲဆိုပေါင်းတာပါမယ် addition ပါမယ် subtraction နှုတ်တာပါမယ် multiplication မြှောက်တာပါမယ် division စားတာပါမယ် exponentiation လို့ခေါ်တယ် exponentiation လို့ခေါ်တယ်ထပ်ညွှန်း power တင်တာပါမယ် power တင်တာပါမယ် concatenation လို့ခေါ်တယ်ကျွန်တော်တို့ဒီစာသားတွေ test တွေကိုပေါင်းတာပါမယ်เนาะ equal to သိသွားပြီ greater than ပို့ပြီးတော့ကြီးတာလား less than ပို့ပြီးတော့ငယ်တာလားပို့ပြီးတော့လျော့တာလား greater than equal to တူလဲတူတယ်ကြီးလဲကြီးတယ် okay less than equal to လျော့လဲလျော့တယ်ထပ်တူလဲကျတယ် not equal to မညီမျှဘူးမတူစတဲ့ formula တွေကိုအရင်သိဖို့လိုအပ်ပါတယ်ဟုတ်ပါပြီကျွန်တော်တို့ကဲတစ်ခုချင်းစီလုပ်ကြည့်ကြတာပေါ့ဒီမှာကျွန်တော်ကနံပါတ်တစ်ခုကိုရိုက်လိုက်မယ်ကျွန်တော်တို့ formula ကိုရိုက်ထည့်တဲ့အခါမှာဒီအကွက်မှာ formula တွက်မယ်ပေါ့နော်ဒီအကွက်မှာတွက်ရှင်လဲရတယ်ကိုတွက်ရှင်တဲ့အကွက်မှာ click ချပေးဖို့လိုတယ် click ချပြီးတဲ့အခါမှာကျွန်တော်တို့ကဒီမှာရိုက်ဖို့ပဲဆိုလို့ရှိရင် equal to လို့ဒီလိုထည့်ပြီးတော့ရိုက်လိုက်လို့ရအဲ့လိုမရိုက်ပဲဒီမှာလာတွက်လို့လည်းရတယ်ဒီ formula bar မှာလေ formula box မှာလာတွက်လို့ရတယ် equal to ပြီးရင်ကိုတွက်ရှင်တဲ့ cell ကို click ချပြီးရင်အပေါ်ဆုံးကအပေါင်းဖြစ်တဲ့အတွက်အပေါင်းကိုရေးမယ်ပြီးရင်သူ့ကို click ချမယ် enter ခေါက်လိုက်နော်ဒီလိုတွက်တာပေါ့ဟုတ်ပြီနော်နောက်တချို့တွက်ကြပါသေးတယ်ဘယ်လိုတွက်တာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ညီများရှင်းထိုးတယ်နော်ဒီမှာလာထိုးလိုက်ရတယ်ညီများရှင်းထိုးပြီးတဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီ sun sum လို့ရေးတယ်ပေါင်းတာပေါ့နော် sun sum လို့ရေးတယ်ပြီးတဲ့အခါမှာဒီထဲမှာလာပြီးတော့ parenthesis လေးကိုရေးလိုက်တယ် parenthesis ဆိုတာကျွန်တော်တို့လက်သေးကွင်းကိုပြောတာပေါ့နော် number 1နဲ့เนาะပထမnumber 1ကပါလဲဆိုတော့ပထမ number ကပါလဲဆိုတော့သူပေါ့ပြီးတဲ့အခါမှာကျွန်တော်တို့က comma လေးခံပြီးလိုက်တယ် number 2ကပါလဲဒါပေါ့ number 3ရှိလို့ရှိရင်လည်း comma လေးခံပြီးရေးသွားတာပေါ့ပြီးတော့ parenthesis လေးကိုပြန်ပိတ်လိုက် enter ခေါက်လိုက်အမျိုးလည်းတင်ကြတယ်เนาะသင်တန်းကျောင်းတွေမှာကျွန်တော်တို့ကပထမဦးဆုံးအဲ့ဒီအလွယ်တကူဒီလို click ချတဲ့နည်းကိုမသင်ခင်မှာညီများရှင်းဆိုပြီးတော့ sun sum ကိုအရင်ရေးခိုင်းတယ်ပြီးတဲ့အခါမှာ cell ကို click ချပြီးတော့ရေးခိုင်းတယ်ဘာဖြစ်လို့လဲဆိုတော့ sun sum ဆိုတာကိုမှတ်မိသွားအောင်ဆိုပြီးအဲ့လိုရည်ရွယ်ချက်နဲ့သင်ကြတယ်ရှိပါတယ်ဆရာတို့လည်းသင်ပေးခဲ့ဘူးပါဟုတ်ပြီဒါဆိုလို့ရှိရင်ဒါကျွန်တော်တို့ပေါင်းတာပေါ့ကဲ formula ကိုကျွန်တော်တို့ဒီမှာတစ်ခါလေးရိုက်ထည့်လို့ရတယ်ဒီမှာလည်းရိုက်ထည့်လို့ရတယ်
နောက်တစ်နည်းကဘာလဲဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီမှာ formula ဆိုတဲ့ tab ရှိတယ်သူ့ကိုသွားပြီးတော့ကျွန်တော်တို့က insert function ဆိုတာကိုနှိပ်ပြီးတော့လည်းတစ်ခါတလေမှာသွားပြီးတော့တွက်လို့ရတယ် okay အဲ့ဒီ insert function ရဲ့ shortcut ကတော့ဘာလဲဆိုတော့ shift ရယ် F3 ရယ်ဖြစ်တယ်နော်ကဲကျွန်တော် keyboard ကနေ shift ရယ် F3 ရယ်နှိပ်လိုက်မယ်ဒါဆိုလို့ရှိရင် insert function ဆိုတဲ့ဒီ box ကျလာပြီပေါ့နော်အဲ့ဒီမှာမှကိုလိုချင်တဲ့ function ကိုဒီမှာရှာရတာ okay ကိုလိုချင်တဲ့ဒီမှာ function ကိုရှာမယ် function ကိုရှာတော့ဥပမာအဖြစ် average ပေါ့ထားလိုက်ပါတော့ average ဆိုလို့ရှိရင်လည်း average ကိုရွေးတယ် okay နော်ဒီလို box ကျလာလိမ့်မယ် function argument ဆိုတဲ့ box ကျလာတယ်နော်အဲ့ဒီ function argument မှာပထမဆုံး range ဘယ်ကနေဘယ်အထိကိုတွက်မှာလဲ criteria စံသတ်မှတ်ချက်ကဘာလဲဆိုပြီးတော့ဒါမျိုးတွေရှိတယ်နောက် reference နော် reference average range reference ဒါတွေကဘာလဲဆိုပြီးပြောတယ် formula တစ်ခုနဲ့ပတ်သက်လို့ဒီမှာအောက်မှာသူကနေပြီးတော့ definition ကိုအမြဲတမ်းရေးပေးပြီးသားဖြစ်ပါတယ်ဒီမှာနော် definition ကိုအမြဲတမ်းရေးပေးပြီးသားဖြစ်ပါတယ်အကယ်၍ကိုကဒီ formula တစ်ခုနဲ့ပတ်သက်လို့နားမလည်ဘူးဆိုလို့ရှိရင် have on this function ဆိုတာကိုနှိပ်လိုက်လို့ရတယ်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်အဲ့ဒီ formula နဲ့ပတ်သက်တဲ့ဟာကို online မှာရှာပေးလိုက်မယ် okay line မရှိရင်တော့ကြည့်လို့ရမှာမဟုတ်ဘူး discretion ဆိုတာ definition ပဲပေါ့သူရဲ့အဓိပ္ပာယ်ကတော့ဗာနော် syntax ကတော့ဘလို့သုံးပုံသုံးနည်းကတော့ဘလို့ဆိုတာမျိုးဒါမျိုးရှင်းပြပေးနော်တို့ကွန်ပျူတာဆိုတာအင်္ဂလိပ်စကားတက်လို့ရှိရင်သုံးရတာလွယ်ကူပါတယ်နော်ဟုတ်ပါပြီအခုခေတ်မှာကျွန်တော်တို့ကကွန်ပျူတာရဲလို့မဟုတ်ပါဘူးအင်္ဂလိပ်စကားကျွမ်းကျင်လို့ရှိရင်ကျွန်တော်တို့ပညာရဲတော်တော်များများလေ့လာတဲ့နေရာမှာသူများထက်မြန်မြန်ခီးပေါက်ပါတယ်โอเคဒါဆိုကြည့်ကြရအောင်ဒီမှာနံပါတ်တွေရှိတယ်ကျွန်တော်တို့အခုပေါင်းတဲ့ကိစ္စကိုပဲအရင်ရှင်းမယ်ပေါ့နော်ဒါမျိုးလေးတွေရှိတယ်အဲ့ဒီခါမှာစောနာကပြောတယ်လို့ကျွန်တော်တို့ညီများချင်းထိုးပြီးတော့မပေါင်းရှင်ဒီလိုမျိုးနောက်တနည်းပေါင်းနည်းရရှိတယ်အဖြေထွက်ဖို့အကွက်အပါဝင်ပြန်ပြောပါမယ်အဖြေထွက်ဖို့အကွက်အပါဝင်တွက်ရှင်တဲ့ data တွေအကုန်လုံးကိုဆက်လက်မှတ်လိုက်ပါပြီးလို့ရှိရင် home tab မှာဆရာတို့ကဒီမှာ editing ဆိုတဲ့ group ရှိတယ်အဲ့ဒီ group မှာ auto sum ဆိုတာရှိတယ်သူ့ကိုနှိပ်လိုက်ရင်ရပါတယ်နော်သူ့ကိုနှိပ်လိုက်လို့ရှိရင်ဒီမှာ auto တွက်ပေးသွားတယ်31 okay 31လို့တွက်ပြီးလို့နော်သင်တန်းကျောင်းတွေမှာဆိုလို့ရှိရင်ဆရာတို့လည်းအရင်တုန်းကဆိုရင်သင်တယ်ဘာဖြစ်လို့လဲဆိုတော့ formula သိအောင်ဒီများရှင်းထိုးတယ်ပုံမှန်အားဖြင့်ဆိုရင်တော့ဒီအဆင့်ကိုရင်သင်ရမယ်စမ်းလို့ရေးမယ်ပြီးရင် parenthesis လေးကိုရေးလိုက်မယ်ပြီးတဲ့အခါမှာစတဲ့အမှတ်ကိုယူလိုက်မယ်စတဲ့အမှတ်ကဘာလဲဆိုတော့ D1 ကစတာနော် D1 နော် D1 ဆယ်နော်သူဒီမှာဆက်လက်မှတ်ပြီးသားဖြစ်သွားပြီးလို့ရှိရင်ဆရာတို့က full column ပြီးရင်နောက်ဘာလဲဆိုတော့ဆရာတို့ဒီအထိတွက်မှာဖြစ်တဲ့အတွက် D7 ပေါ့နော် D7 လို့ရေးလိုက်ပါနော်ပြီးရင်တော့ parenthesis လေးကိုပိတ်လိုက်ပါ enter ခောက်လိုက်ပါဒါဆိုရင်ဆရာတို့64ရပါတယ်နော်64ရတယ်ဆရာတို့ဘယ်ကနေဘယ်အထိပေါင်းတာလဲဆိုတော့ D1 ကနေ D7 အထိပေါင်းတာ okay 1ကနေ D7 အထိပေါင်းတာ auto sum နဲ့တွက်ကြည့်မယ်နော်အော်ဒီကောင်က formula ဝင်နေလို့အဲ့ဒါကြောင့်ဒီနံပါတ်ကြီးကကြီးနေပါတယ်ဒီမှာ34ဒီမှာ64အကယ်၍33ပဲဖြစ်ရမှာကဲဟုတ်ပါပြီဒါလေးကိုကျွန်တော်တို့ဒီမှာအရင်သင်ပေးထားဘူးပါတယ် addition ဆိုတဲ့ group ထဲမှာ clear နဲ့ clear format ကိုဖြုတ်လိုက်ပါနောက်ပြီးတော့ clear all ဒါလေးဖြုတ်လိုက်မယ်ဒီမှာကျွန်တော်တို့ကအခုမှန်ပါတယ်ကျွန်တော်တို့ကဒီမှန်တယ်နော်အစကကျွန်တော်တို့ကဒီအပေါ်ကတန်ဖိုးကိုတွက်တာ31ရတယ်ဒါဆိုဒီအပေါ်ကတန်ဖိုးရယ်31ရယ်နော်2ရယ်ပေါင်းတာနော်ဟုတ်ပါတယ်ကျွန်တော်တို့မှန်ပါတယ်နော်ဒါကိုတွက်လိုက်မယ်နော်မှန်ပါတယ်ဟုတ်တယ်နော်ကျွန်တော်တို့31ရယ်ဒီမှာဆိုရင်41ဒီမှာဟုတ်ပါတယ်64ရတယ်ဟုတ်တယ်နော်မှန်တယ်ဒီကောင် formula ဝင် sorry အဲ့ဒီကောင် clear all okay ကျွန်တော်တို့ပြန်တွက်လိုက်မယ်
something is wrong ခုမှားနေတယ်ကျွန်တော်တို့ဒီမှာညီများချင်းထိုးမယ်နော် sun ဆန်းလို့ရေးမယ် parenthesis ရေးမယ်ကျွန်တော်တို့ဒီမှာကိုကရိုက်မထည့်ချင်ဒီမှာလာပြီး click ချလိုက်ရတယ်ပြီးရင် sorry ပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီနောက်ဆုံး number ကိုဆက်လက်မှတ်မယ်နော်ဒီကနေဒီအထိလို့ပြောတာပြီးရင် queen ပိတ်မယ် enter ခေါက်လိုက်ပါ64မှန်ပါတယ်နော်ဒီကွက်က formula ဝင်နေလို့ကြောင်တောင်ဖြစ်နေတာ64နော်ကျွန်တော်ဒီတိုင်းပေါင်းကြည့်တာလဲ64ရပါတယ်နော်တခုချင်းရွေပြီးတော့စိတ်နဲ့ပေါင်းကြည့်တာလဲ64ရပါတယ်နော်ဒါကြရင်းထည့်တယ်ထင်ပါစို့လို့တခါလေဒီဘက်မှာတွက်ပြလိုက်โอเค64ရတယ်မှန်တယ်ဟုတ်ပြီဒါပေါင်းတာပေါ့ကဲပေါင်းလာပြီးတော့နှုတ်တာသွားမယ်နှုတ်တာဆိုလဲလွယ်တယ်ညီများရှင်ဥပမာအဖြစ်64သူ့ကိုလေးရှာမယ်ပြီးတော့ minus သူ့ကို31ကိုယူ enter ခေါက်လိုက်33ရတယ်မှန်ပါတယ်နော်ဒီမှာနှုတ်ကြည့်နော်413633 okay ခါတရံမှာအဲ့လိုမျိုးပဲမှန်နေပေမဲ့လည်းမှားတယ်ထင်တယ် okay ဟုတ်ပြီနောက်တစ်ခုက multiplication မြောက်မယ်ဆိုရင်လည်းရပါတယ်ဒီမှာကိုအပြည့်ထွက်ရှင်တဲ့အကွက်မှာကလေးရှာညီများရှင်းထိုးမယ်33ပြီးတော့အမြောက်ဆိုတာဆရာတို့ဒီဘက်မှာသင်္ကေတဒီဘက်မှာ symbol ဒီဘက်မှာက discretion ပေါ့နော်ဒါက symbol သင်္ကေတဒါက discretion အမည်ပေါ့ okay အဲ့ဒီမှာဆရာတို့ကသူ့ရဲ့ဒီ multiplication ရဲ့ symbol ကိုရိုက်ရမှာပေါ့ကွန်ပျူတာမှာဆိုရင် shift ရဲ့8ရဲ့ပေါ့ okay ပြီးတော့2နဲ့မြောက်မယ် enter ခေါက်လိုက်ပါ66ရမှာပေါ့ဟုတ်ပြီမြောက်တာပြီးရင် division စားမယ်ဆရာတို့စားကြမယ်နော်စားကြမယ်ဆိုတော့စားကြမယ်ဘာတော့ဟော့ပေါ်လားမာလာချန်ကောလားမဟုတ်ပါဘူး number တွေကိုစားမှာ okay ဆရာတို့စားကြမယ်ဆိုတော့ညီများရှင်း number 4ကိုဆရာတို့ဘာနဲ့စားမှာလဲဆိုတော့ဒီမှာစားတဲ့သင်္ကေတကဒီမှာနော်စားမယ်ဘာနဲ့စားမှာလဲဆိုတော့ဆရာတို့2နဲ့စားမယ် enter ခေါက်လိုက်မယ်2ရပါတယ်နော်နည်းနည်းလေးပဲဟာ okay ထားလိုက်ပါတော့ဟုတ်ပြီဒါပြီးလို့ရှိရင်ဆရာတို့ကဒီမှာကျွန်တော်တို့အနေနဲ့ဗာလေ့လာရမလဲဆိုရင် exponent ပေါ့နော် exponentiation ကိုလေ့လာရမယ် okay ဟုတ်အဲ့လိုဆိုတော့1 2ဒီလိုရိုက်လိုက်မယ် okay လေးကို formula နဲ့ဆွဲချလိုက်မယ် okay no problem okay ပြီးလို့ရှိရင်ဒီမှာညီများရှင်းထိုးမယ်နော်သူ့ကိုရွေးမယ်ကို exponentiation လုပ်မဲ့ cell ကိုပြီးမယ်ပြီးလို့ရှိရင်သူ့ရဲ့သင်္ကေတဒီမှာတွေ့ပါလိမ့်မယ်နော်ကွန်ပျူတာမှာဆိုရင် shift ရဲ့6ရဲ့ကိုနှိပ်ရတယ်ပြီးတော့ဆရာတို့1လို့ရိုက်လိုက်မယ်နော်1 power တင်မှာပေါ့အဲ့လိုဆိုလို့ရှိရင်1 power 1 1ပဲရပါမှာဆရာတို့ဒီမှာပြီးလို့ရှိရင် auto fill လေးနဲ့ဆွဲချလိုက် okay 1 power 1 oh sorry okay ဒီနေရာမှာမှားလားဆိုတော့မမှားပါဘူးเนาะ1 power 1က1ပဲ2 power 1က2ပဲ3 power 3က1ပဲเนาะဒီနေရာမှာကျွန်တော်တို့ binary တို့ decimal တို့ဒါနားလည်တဲ့လူတွေဆိုရင်နားလည်ပါတယ်เนาะ exponent အကြောင်းကိုသိတဲ့လူတွေဆိုရင်ကျွန်တော်နားမလည်မှာဆိုလို့ရှင်းပြရင်ပို့ရှုပ်နေမှာဆိုပါတယ် okay ဘာလို့ကျွန်တော်အနေနဲ့အခုနားမလည်မှာဆိုပြီးတော့ရှင်းပြရင်ပို့ရှုပ်နေတယ်လို့ okay အဲ့ဆိုတော့ကျွန်တော်တို့ဒီမှာ1ထပ်လာဒီမှာညီများရှင်းထိုးမယ်ညီများရှင်းထိုးပြီးတော့1ဒီတစ်ခါကျတော့ဘာတင်မလဲဆိုတော့သူ့ကို power 2တင်မယ် okay enter ခေါက်လိုက်ပါ1ကတော့ ever 1ပဲဖြစ်နေမှာပဲအဲ့ဒီမှာကျွန်တော်တို့ဆွဲချလိုက် auto fill နဲ့ okay ဒါဆိုရင်2 to power 4ဖြစ်သွားမယ်နော်မအမြောက်ကျွန်တော်တို့ကျောင်းတော့ဖတ်ခဲ့တဲ့အပိုင်းကိန်းနဲ့အလီနဲ့မတူပါဘူးเนาะအလီဆိုလို့ရှိရင်တော့3နဲ့6ဖြစ်မှာပေါ့ဒီမှာကတော့ power တင်တာဖြစ်တဲ့အတွက်3 3 9 okay ဒါမျိုးသွားမှာနောက်တစ်ခုထပ်ပြလိုက်မယ်နားလဲတော့လို့ရှိရင်ဒီမှာ exponent လေးခေါ်မယ်ဒီတစ်ခါကျတော့ဗာနဲ့သွားမလဲဆိုတော့3နဲ့သွားမယ်ဟုတ်လားပြီးရင် auto fill လေးနဲ့ဆွဲချလိုက်လို့ရှိရင်အာယုံများချင်းထိုးမယ်ဆရာတို့သူ့ကိုရင်းမယ်ပြီးလို့ရှိရင် exponent နော် exponentiation ရဲ့သင်္ကေတလေးကိုထည့်မယ်ပြီးရင်3ထည့်မယ် enter ခေါက်မယ်နော်ပြီးလို့ရှိရင်သူ့ကိုဆွဲချလိုက်မယ် okay ဒီမှာဆိုလို့ရှိရင်2 to power 3ဆိုရင်8ရပါတယ်နော်2 to power 3ဆိုရင်8နော်4 to power 3ဆိုရင်64 okay အဲ့လိုရတယ် okay ဒါဆိုရင်နားလည်ပြီ exponentiation ဒါထက်ပိုပြီး power တွေတင်ပိုရှုပ်ကုန်မှာဆိုလို့ okay ဟုတ်ပြီပြီးလို့ရှိရင် concatenation နဲ့ okay concatenation လေ့လာရအောင်10ဒီဘက်မှာ10ရှိတယ် okay
အဲ့လိုဆိုရင် equation ထိုးမယ်ဒီ concatenation ရဲ့သင်္ကေတဖြစ်တဲ့ n ကိုယူမယ်sorry ကိုတွက်ရှင်တဲ့ဒီ reference ကိုထောက်လိုက်မယ်ပြီးလို့ရှိရင် n ဆိုတဲ့သင်္ကေတလေးကိုနှိပ်မယ်ပြီးလို့ရှိရင်သူ့ကိုနှိပ်မယ်ပြီးရင် enter ခောက်လိုက်139ဖြစ်သွားမယ် okay ဒါကို concatenation လုပ်တယ်လို့ခေါ်တယ် okay ဒီနေရာမှာ20ဒီနေရာမှာ30ဆိုလဲ2030ဖြစ်သွားမှာ okay ဒီမှာဆိုလို့ရှိရင်သူပြီးရင် add ဆိုတဲ့သင်္ကေတပြီးရင်သူ့ကိုပြီးရင်2030ဖြစ်သွားမှာ okay ဒီနေရာမှာဆရာနာမည်ရိုက်မယ်ပြီးရင်အများရှင်းသူပြီးတော့ and သူ enter ခေါက်လိုက်အမှဆရာနာမည်ရပြီတန်းစော okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာပြီးသွားပြီ equal to ဆိုတာမဖြစ်မနေပါမှာ greater than ဆိုတာဘယ်ဟာတက်ဘယ်ဟာကြီးလာလို့မြင် okay ဒါတွေကတော့မပြောပြတော့ပါဘူးအရင်ကလွယ်ပါတယ် greater than နော် less than ဒါတွေဖြည်းဖြည်းသုံးရင်းနဲ့ပါလာလိမ့်မယ် okay ဥပမာအပြင်greater than ဆို64ဟာ31ထက်ကြီးလားဆိုရင်ဒါ true လို့ထွက်မှာပဲ okay ဟုတ်ပါပြီဒါဆိုလို့ရှိရင်ဒါဒီနေ့ကတော့ဒါ formula နဲ့ပတ်သက်လို့အခြေခံ formula တွေကိုသင်ပေးခဲ့တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ဗာသင်ပါလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ formula ကို debug လုပ်တာပေါ့နော် formula ကို evaluate လုပ်တာပေါ့ debug ဆိုတာ debug ဆိုတာဗာလဲဆိုတော့ကျွန်တော်တို့ကဒီ clear app နဲ့အတူတူပါပဲပြဿနာတစ်ခုကိုရှာဖွေမယ်ကျွန်တော်တို့ကဒီမှာဒီ formula မှာ problem ကဘာဖြစ်နေလဲရှာမယ်ရှာပြီးလို့ရှိရင်ဖြေရှင်းတာအဲ့ဒါကိုကျွန်တော်တို့ debug လုပ်တယ်လို့လည်းခေါ်ပါတယ် okay ဒါဆိုလို့ရှိရင်ဒီကိုသွားမယ်ကောင်လေးကိုထောက်ကြည့်မယ်ထောက်ကြည့်ပြီးရင်ဘယ်ကိုသွားမလဲဆိုတော့ formula ဆိုတဲ့ tab ကိုသွားမယ်ပြီးတဲ့အခါမှာ formula နော် auditing ဆိုတဲ့နော် formula audit ဆိုတဲ့ဒီ group ရှိတယ် formula auditing group ကိုလာမယ် evaluate formula ဆိုတာကိုနှိပ်မယ် okay evaluate formula ဆိုတာကိုနှိပ်မယ်နှိပ်လိုက်ရင်ဒီမှာကြာလာပြီဆရာတို့ဘာလို့ထားရလဲဆိုတော့ကျွန်တော်တို့ F19 နဲ့နော် power 3တင်ထားတယ်တဲ့ဒီ evaluate လေးကိုနှိပ်လိုက်ပါ okay ဒါဆိုလို့ရှိရင်ဒီနေရာမှာပြပေးတယ်စောနာကပြောတဲ့ F19 ဆိုတာဘာလဲဆိုတော့10နဲ့10ကို3 power တင်ထားတာတဲ့ okay နောက်တစ်ချိန် evaluate နှိပ်လိုက်ဒါဆိုလို့ရှိရင်အဖြေကိုဖော်ပြပေးတယ် okay restart ဆိုရင်တော့ပုံမှန်အတိုင်းပြန်ဖြစ်မှာ okay ဒါကကိုက formula တွေအများကြီးတွက်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ formula တွေအများကြီးတွက်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာပြဿနာဘာဖြစ်နေလဲဆိုတာကိုဒီလိုနည်းနဲ့ပြန်ပြီးတော့ဖြေရှင်းလို့ရတယ် okay ကျွန်တော်တို့ကနေပြီးတော့ဒီမှာဥပမာအဖြစ်ဒီမှာတွက်နေတယ်ကျွန်တော်တို့တွက်နေတဲ့အခါမှာဒီ formula တစ်ခုကိုတွက်ထားရတယ်ဆိုရင်ကျွန်တော်တို့ကထောက်ကြည့်လိုက်လို့ရှိရင်ဒါဘာနဲ့ပြောင်းထားရတယ်ဆိုတာ formula တွေအများကြီးဖြစ်လာတဲ့အခါကျရင်ကျွန်တော်တို့မသိတော့ဘူးဒီနေရာမှာ E19 နော် E19 လို့ပဲပေါ်မယ်ဒီမှာဆိုရင်3လို့ပဲပေါ်မယ်ဒါမျိုးတွေပဲပေါ်တော့မယ်ဒီမှာဆိုလဲ E16 3ဒါမျိုးတွေပဲပေါ်တော့မယ် okay ကျွန်တော်တို့ကဘယ်တန်ဖိုးနဲ့ဘယ်လိုလုပ်ထားရဲဆိုတာတွေမပြောဘူးဒါကြောင့်မို့လို့ဒီ formula debug လုပ်တာကတော့အရန်ကိုအသုံးဝင်ပါတယ်နော် formula debug လုပ်တာကတော့ကျွန်တော်တို့အရန်အသုံးဝင်ပါတယ်နော်မှတ်ထားပေးပါ okay ကျွန်တော်တို့ desktop computer တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ formula debug ကိုဘာလုပ်လို့ရလဲဆို formula debug ကိုကျွန်တော်တို့ကဒီမှာ select မှတ်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်တို့ F9 ပေါ့နော်ဒီပုံမှာdesktop computer တွေမှာဆိုရင်တော့ရလိမ့်မယ်ကျွန်တော်တို့ F9 ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်လည်းသူကဘာဆိုတာကိုသူကတွက်ပေးသွားမှာပေါ့နော် okay အမှားကုန်ပြီဒီဒုက္ခဟာမှန်တယ်နော်မှန်တယ် okay အဲ့လိုမျိုးကျွန်တော် laptop computer မှာဆိုရင်တော့ F9 ကမသုံး formula debug ကသုံးလို့မရဘူးကိုတွက်ရှင်ဒီဖြစ်ရှင်တဲ့ဒီလေးကို select မှတ်လိုက်ပြီးတော့ဒီ desktop computer မှာဆိုရင်တော့ F9 ကိုနှိပ်ရင်ရတယ်ဒီမှာကတော့မရဘူး laptop computer တွေမှာဆိုအများအားဖြင့် F9 ဆိုတာတခြားတစ်ခုခုရဲ့ shortcut ဖြစ်နေတတ်တယ်ဥပမာအားဖြင့် video ကို skip လုပ်တာတို့ဘာလို့နောက်ပြန်သွားလို့အမျိုးဖြစ်နေတတ်တယ် okay အကောင်းဆုံးကတော့ဒီမှာဘယ်သူမှမဆိုသုံးလို့ရတာကတော့ဖုန်းနဲ့ပဲဖြစ်ဖြစ် laptop နဲ့ပဲဖြစ်ဖြစ်သုံးလို့ရတာ evaluate formula ဖြစ်ပါတယ်ဒီနေ့သင်ပေးခဲ့တဲ့သင်ခန်းစာတွေကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘူးတူတာတွေတိုးပွားကြပါစေလို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်